တရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဘုရင်တို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစေ။နားရတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမဆွံ့ကြခင်ကိုဒုက္ခကိုလက်စသိမ့်အောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှေးဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်။သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာလေးပါးမြတ်တရားတော်တို့ကိုဆရာမကုတယံဘူးဉဏ်တော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အား သစ္စာယီအမြိုက်စေတော်တို့ကိုတိုက်ကြွေးတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အား ကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2956ခုနှစ်တိုင်တိုင်အတွင့်ရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက် ထိန်းသိမ်းစောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ခါတော်မြတ်အပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်တကွာဦးဇင်အားဤသစ္စာလေးပါးမြတ်တရားတော်တို့ကိုယ်တိုင်လဲနာကြသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင် နိဗ္ဗာန်ပြသွန်သင်ဆုံးမပြီတော်မူခဲ့ကြသောဘဝတပါးသူကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေသဖခင်ဂျေဇူးရှင်နှင့်မွေသမီးခင်ဂျေဇူးရှင်ကြီးတို့၏ဂုံဂျေဇူးဆရာသခင်ဖြစ်တော်မူသောဂျေဇူးတော်ရှင်အေကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံ ပညာဂုံတို့အားပူဇော်သောအပြင်ဂျေဇူးဆတ်သောအပြင်၎င်းဦးဇင်းမျက်မှောက်တို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်ပေါင်းတို့အားဂျေဇူးဆတ်သောအနေနဲ့ဟောကြားသွားမည်ဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာတုခေါ်စေသော ကဲဒီနေ့တော့ဒါလူတွေလည်းအချိန်ချင်းခေါ်ပေါ့နော်အချိန်ကလည်းအခုတော်တော်လင့်သွားပြီစေနာကြီးခွဲတော်မယ်နော်အဲ့တော့အချိန်တို့နဲ့လိုရင်းရောက်အောင်ပဲဦးဇင်းတို့ပြောကြတာပေါ့အချိန်နဲ့လူတွေလည်းတော်တော်အချိန်နေပြီနော်အဲ့တော့ ဒါလေးမပြောခင်ခုနကတရားအရသာတွေဆိုကြတော့အောက်မှာရေးထားတာကအမှန်အပေါ်ကနေစာရွက်နဲ့တခါပြန်ပြင်ထားတယ်ဘယ်သူကဘယ်ပညာရှိရဘယ်လိုလုပ်လိုက်လဲတော့မသိဘူးပေါ့နော်အဲ့တော့တကယ်တော့အောက်ကရေးထားတဲ့သမာဓိဋ္ဌိသမာသင်္ကပ္ပသမာဝါယမသမာတ္တိသမာသမာဓိသမာဝါစာသမာကမ္မနာသမာအာဇီဝလောကုတ္တရာမဂ်ရှင်ပါနိဗ္ဗာန်ရောက်ကြောင်းတရားအမှန်ပဲအဲ့တော့ အဘောကဘုသူပြင်လိုက်တယ်မသိဘူးအဲ့ဒီပြင်တဲ့ပုဂ္ဂိုလ်ကိုလက်ပြန်ဦးဇင်းနဲ့လာတွေ့ပါနော်အဲ့တော့ဒီစာရိအကုန်လုံးဟာကျေးဇူးရှင်ဘုဂုဆရာတော်ဘုရားကြီးရဲ့အဆုံးအမမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့အဆုံးအမနဲ့အညီစီစဉ်ထားတဲ့စာရိဖြစ်တယ်အဲ့ဒါအလွယ်တကူကောက်ပြင်လိုက်တာဟာဒါတော်တော်ဆိုးတယ်ပြင်ပြီးတော့ဒါဦးဇင်းတို့ကိုလာပြီးတော့အကြောင်းမကြားဘူးနော် အဲ့တော့ခုဆိုတဲ့နေရာအကုန်ကမောက်ကမဖြစ်ကုန်အဲ့တော့တရားနဲ့ပတ်သက်လာရင်အဲ့ဒါပါပဲတစ်ဖက်သအမြင်နဲ့ရမ်းပြီးတော့
ငါသိတာအမှန်ငါတတ်တာအဟုတ်လို့လုပ်လို့မရပါဘူးเนาะပေရကသုံးပုံမှာသီလသမာဓိပညာသိက္ခာနဲ့ပတ်သက်ပြီးတော့အစီအစဉ်တွေအများကြီးရှိပါတယ်အဘိဓမ္မာမှာတစ်ဖုံသုတ်တံမှာတစ်နည်းเนาะအင်္ဂုတ်ထုံမှာတစ်မျိုးတန်ယုံမှာတစ်ဖုံတလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကပုဂ္ဂိုလ်ဇယိုက်လိုက်ပြီးနေရာဒေသလိုက်ပြီးဟောထားတာတွေရှိတဲ့အတွက်ရန်ပြီးမလုပ်ကြပါနဲ့ဒါလေးမြေတရက်ခံပါတယ်အဲ့တော့အပေါ်ဆာရွက်ကဖယ်လိုက်ပါအတွင်းကဆာရွက်ကအမှန်ပါအဲ့တော့မှန်ပြီးသားကိုမအောင်ပြန်လုပ်တဲ့အခါတွေလည်းရှိတတ်ပါတယ်နော်ကဲထားလိုက်တော့ Okay စကားပြောနေရပြီအဲ့ဒါအိမ်ရောက်တော့မှအဲ့ဒါဒီနေ့ကိုနှစ်ခေါက်သုံးခေါက်လောက်ဖတ်ပြီးအလွတ်ရအောင်ကြက်ထား Okay ဒီနေ့အချိန်တိုးတိုးနဲ့ဦးဇင်းတို့ပြီးအောင်ဟောမယ်ဒီမဲခင်၈ပါးစောစောကရှင်းပြမလို့ဒါပေမဲ့ဒီပိသတ်နဲ့ဒီစိတ်ရဲ့အနေထားနဲ့သိအဆင်မပြေဘူးခုဦးဇင်းပြောနေတာကိုနောက်ကသူလိုက်လိုက်ပြောင်းနေသလိုပဲတရားဟောရတာအဆင်မပြေဆုံးကဒီ sound box system ပဲအဲ့တော့ဒါနဲ့ငါတို့ကပြီးအောင်ဟောရမှာဆိုတော့အရေးကြီးတဲ့ကိစ္စတွေထားရှင်းလို့မဖြစ်ဘူးမကျေနပ်တဲ့ပုဂ္ဂိုလ်မနဲ့ပြန်ကြောင်းလာရှင်းလက်တဲတဲ့နေရာမှာနော်ကဲကောင်းပြီအားလုံးသူတော်ကောင်းတို့ဦးဇင်းတို့အားလုံးဒီနေ့သံဃာမှာကျင့်လေနေကြတဲ့တရားဘယ်တရားတွေနဲ့သံဃာမှာကျင့်လေနေသလဲလို့မေးရင်တဲ့တရားနှမျိုးပဲရှိတယ်တဲ့တရားပဲနှမျိုးပဲရှိတယ်တရားနှမျိုးပဲရှိတယ်တမျိုးကတောင်းတခြင်းတရားတဲ့တမျိုးကဘာလဲလဲနောက်တမျိုးကကြောင်းကြခြင်းတရားပြောလောကကြီးကိုတိဆောက်ထားတာဥစဉ်တို့သူတော်ကောင်းတို့တွေတန်တရားမှာအခုကျင်းလည်နေတာတရားနှလုံးနဲ့ပဲတဲ့ဘာနဲ့ပါလဲအခုသူတော်ကောင်းတို့ထိုင်းနိုင်ငံဖူးခက်တိရောက်နေတာဘသူပို့လိုက်တဲ့ထင်းလဲဒီတောင်းတခြင်းနဲ့ကြောင်းကြခြင်းတရားနှစ်ပါးပဲတဲ့မှတ်ထားဟုတ်ဘူးလားအဲ့တော့စာဆိုတော့ရှိပါတယ်မရှိတောင်းတရှိကြောင်းကြပြန်ပြောမရှိတော့တောင်းတနေတာလိုချင်တာလိုချင်တာလိုချင်လို့မရှာဘူးလားရှိတော့အဲခြေလေးမပေါက်ခင်တော့ထိုးလိုက်ရတာဖိပြီးတော့ပေါက်ချင်လုံးလို့ပေါက်လဲပေါက်တော့အကျွေးခံမှာအကျွေးတောင်းခံမှာဆိုတာနဲ့ရထားတဲ့ဟာလေးတခါတည်းသတင်းမကြအောင်ဖုံးရဖိရမရှိတောင်းတကောင်းပြီဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးတာဝတိပိစေတဝန်ကျောင်းတော်မှာဟောခဲ့တဲ့တရားတစ်ပုဒ်နဲ့ဦးဇင်းတို့ဒီနေ့ကျေးဇူးဆက်သွားမယ်တို့လိုချင်းချင်းပဲเนาะအားလုံးသိအောင်အခုဦးဇင်းပြောနေတဲ့အထိကိုယ့်ကိုယ်ကိုနှလုံးသွင်းပါသူတော်ကောင်းတို့ဦးဇင်းတို့တို့နေ့စဉ်နဲ့မြရောင်းဝယ်ဖောက်ကွာသွားလာပြီးလောက်ကင်နေကြတာဘယ်တရားတွေနဲ့လဲလို့မေးရင်တောင်းတခြင်းနဲ့ကြောင်းကြခြင်းဟုတ်ပြီနော်အဲ့တော့အဲ့ဒီတောင်းတမှုဟာကဲတန်တရားတစ်ခွင်မှာပြည့်ပြည့်စုံသွားပြီလို့ရှိခဲ့လားတန်တရားလဲနေကြသေးသေး၍တောင်းတခြင်းလည်းမပြီးသလိုကြောင်းကြခြင်းလည်းမပြီးဘူးစာလို့ပြောရင်ပါဠိလို့ပြောရင်အဘိဇာနဲ့ပြာပါဒအဘိဇာဆိုတာတောင်းတတာပြာပါဒဆိုတာကြောင်းကြအဲ့တော့ကောင်းပြီဒါကဘဝတုတဖြစ်ရုံတကယ်နားလည်ထားမှာမြန်မာလူကိုသိထားတဲ့ဘာသာစကားနဲ့နားလည်ထားတောင်းတမှုကြောင်းကြမှုတွေနဲ့အခုငါတို့နေ့စဉ်အလုံးလုံးနေရတယ်ဆိုတာမသိကြဘူးလားအဲ့ဒီတောင်းတမှုကြောင်းကြမှုတွေရှိနေသေးသ၍ဆင်းရဲမလားချမ်းသာမလားဆင်းရဲပါဘူး။အဲ့တောင်းတခြင်းကြောင်းချမ်းသာကိုပေးသလားဆင်းရဲကိုပေးသလားဆင်းရဲပါဘူး။ကြောင်းကြခြင်းကရောချမ်းသာကိုပေးလားဆင်းရဲကိုပေးလားဆင်းရဲပါဘူး။အဲ့တော့ဒီမှာကြည့်တန်တရားလည်ထားတဲ့တရားလေးခဏပြတို့အတိတ်ကအတိတ်တန်တရားတစ်ခွင်လုံးကလှုပ်ခဲ့တာကအဝိဇ္ဇာနဲ့သင်္ခါရအဝိဇ္ဇာကမသိတာသင်္ခါရကပြုတ်လို့တာအတိတ်ကံတွေလုတ်ခဲ့တယ်လို့မှတ်ထားအဲ့တော့ဦးဇင်းတို့သူတော်ကောင်းတို့အားလုံးမှာဘာကံတွေရှိလဲ
အတိတ်ကပြုထားတဲ့ကံတွေရှိတယ်အဲ့ဒီကံတွေကပဲယခုဘဝကိုအကျိုးပေးနေတာအခုတော်အောင်တော့ငုတ်လုတ်ထိုင်ပြီးနာနိုင်တာတရားနာနေတာဘယ်ကံက၆ပန့်ထားတာလဲလို့မေးရင်အတိတ်ကံက၆ပန့်ထားတာဒီတဘဝအတွက်တော်အောင်တို့တဘဝစာကံနေဒီလူတယောက်ဟာအသက်60မှာသေးမယ်80မှာသေးမယ်80မှာသေးမယ်ဒီကံကသတ်မှတ်ပြီးသားဒီကံကိုလွန်ဆန်ပြီးမင်းတို့ဘာမှလုပ်လို့မရဘူးရှင်းသလားစီစဉ်ဥစ္စာပြည့်စုံမယ်မပြည့်စုံဘူးလောကဓာတ်นี่ဘယ်လိုကြုံရမယ်ဘယ်လိုကြဲ့ရမယ်လင်မယားနှစ်ယောက်ပဲချိန်ကွဲမယ်အဖေမေပဲချိန်သေးမယ်သားသမီးပဲချိန်ရမယ်အကုန်လုံးဘယ်သူကစီမံထားလဲအတိတ်ကကံဘယ်ကံအဲ့ဒီအတိတ်ကလျောက်ဒီမှာခံစားရရှိလာတဲ့ခန္ဓာဘယ်နှပါးလဲ၅ပါးဒီလိုလေးပဲမှဒါခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးထဲမှာပဲသူတော်ကောင်းတို့ဟောဒီမှာဝေဒနာဆိုတာလေးပါတယ်ပါတယ်ဝေဒနာအဝေဒနာအခုသူတော်ကောင်းတို့စားတဲ့တောက်တဲ့ခါကျတော့လေစားပြီးပြီးရောစားသလားခံစားပြီးစားသလားခံစားပြီးစားတယ်စားလို့ကောင်းလားမကောင်းဘူးလားဟုတ်ပြီနော်နေလို့ကောင်းလားမကောင်းဘူးလားတနေ့တနေ့နှုတ်ဆက်တာကွာဟေးနေကောင်းလားလို့မေးတာဘု து ကိုမေးတာဝေဒနာမေးတာတကယ်တော့လူကိုမေးတာမဟုတ်ဘူးဟေးကောင်းနေကောင်းလားဆိုတော့တွေ့တဲ့လူကိုမေးလိုက်တာမဟုတ်ဘူးတကယ်တော့သူ့မှာပါတဲ့ဘာကိုမေးတာလဲဘာလို့ဒီဝေဒနာကိုမေးရသလဲအဝတ်စားလေးနဲ့ဝတ်လို့ကောင်းလားမကောင်းဘူးလားနော်အိမ်မှာနေတော့လဲနေရတာဒီအိမ်လေးကနေလို့ကောင်းလားမကောင်းဘူးလားဆိုတော့အဲ့ဒီကောင်းမကောင်းမေးနေတာအားလုံးကပါလေအဲ့ဒီဝေဒနာကြောင့်ပဲဒီဘက်ကတဏှာဆိုတာတောင်းတခြင်းဖြစ်လာ။ဘာဖြစ်လာလဲ?တောင်းတခြင်းတဏှာဆိုတာအခုခင်ဗျားတို့စားမကောင်းတာလေးစားခြင်းလားစားကောင်းတာစားခြင်းလားဟုတ်ပြီဝတ်မကောင်းတာဝတ်ခြင်းလားဝတ်ကောင်းတာဝတ်ခြင်းလားအေးအဲ့တော့အကုန်လုံးကိုကြိုက်တာလေးတွေကြီးလိုခြင်းတာဆိုတော့ကြိုက်တာလေးတွေကကြိုက်တာကတဏှာကြိုက်တာလေးတွေကဝေဒနာနော်ကောင်းတဲ့ဝေဒနာလေးတွေကြီးခံစားကျင်တယ်ဆိုတာမဟုတ်လားမကောင်းတာတွေ့ကျင်လားကောင်းတာတွေ့ကျင်လားအေးအဲ့တော့ကောင်းတာဆိုတာကဝေဒနာလိုချင်တာကတဏှတဏှဆိုတာတောင်းတခြင်းအဲ့ဒီတောင်းတခြင်းကလှုပ်ခိုင်းနေတော့တဏှပစ္စယဥပါဒံဥပါဒံဆိုတာဆွဲလန်းတာခင်ဗျားတို့ဒါကြားဘူးယုံတော့ဖဲရမယ်နော်တလုံးစီနားလည်အောင်ကြတော့စနစ်တကျတရားစခန်းတွေဘာတွေဝင်အားထုတ်ပြီးတော့သေချာလေ့လာမှရအဲ့တော့လောလောဆယ်မှာငါတို့တောင်းတခြင်းဆိုတာဘာလဲတဏှာတောင်းတခြင်းနောက်ကစွဲလန်းခြင်းဥပါဒာတဏှာနောက်ကဥပါဒာလိုက်တော့ကာယကံဝစီကံမနောကံနေနေ့တိုင်းမလုပ်ကြဘူးလားလုပ်တော့လုပ်တဲ့နောက်မှာလုပ်ပြီးသွားတဲ့ခါတိုင်းခါတိုင်းမှာဒီအလုံးနဲ့ပတ်သက်ပြီးတော့ခင်ဗျားတို့ကြောင်းကြမှုတွေရှိမရှိဟောအဲ့တော့ဇာတိဇရမရဏရဲ့ဒီဘက်နောက်ကွယ်မှာပါလာလဲဆိုတော့ဒုက္ခပရိဒေဝဒုက္ခဒေါမနတဥပယာသဆိုတဲ့တောင်းတမှုကြောင်းကြမှုတွေလာတယ်အဲ့တော့တန်တရားတစ်ခွင်လုံးဦးစင်းတို့သူတော်ကောင်းတို့ဟောဒီတန်တရားဆက်ဝိုင်းကြီးလဲအောင်ဥဆောင်ထားတာကဖြစ်လျာဘဝမှာပြစ္ဆုတ်ဘံဘဝမှာခိုင်းနေတာကတောင်းတမှုเนาะဘဝရဲ့အဆုံးမှာဆက်ပေးတာကကြောင်းကြမှုအဲ့တော့တောင်းတမှုနဲ့ကြောင်းကြမှုတရားဘယ်နှပါရှင်းတယ်နော်အဲ့တော့တန်တရားလဲနေသေးသေးငါတို့တကယ်ရထားတဲ့ဥစ္စာနှစ်ခုကဘာနဲ့ပါလဲသူတော်ကောင်းတို့ဦးစင်းတို့ကိုအစင်လွမ်းမိုးထားတဲ့တရားနှစ်ပါးကကျေနပ်သလားကဲကောင်းပြီအဲ့ဒီတောင်းတမှုကြောင်းကြမှုတွေအကြောင်းကိုဦးစင်းတို့ကရှေ့ပိုင်းမှာဝတ္ထုလေးနည်းနည်းပြောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသာဝတိပြည်စေတဝန်ကျောင်းတော်မှာရှိနေတော့ယဟန်လေးတပါးကိုအကြောင်းပြုပြီးတော့ဒီတရားဟောခဲ့တာဒီယဟန်လေးကဘာလဲဆိုတော့တောရဒေသကတောသတိရဲ့သားဒီလိုပဲတရားတော်တွေဘာတွေနာကြားပြီးတော့သူတို့ဒေသကိုယဟန်တော်တွေကတရားလာဟောတော့တန်ဝေကရပြီးတော့အဲ့ဒီယဟန်နေနဲ့လိုက်သွားပြီးသင်္ကန်းဝတ်လိုက်သင်္ကန်းဝတ်ပြီးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့အကြောင်းတော်မှာပဲနေပြီးတော့သူအားထုတ်နေတာပေါ့အဲ့ဒီချိန်မှာရွာမှာကြံနေခဲ့တဲ့သူ့အဖေလုတဲ့လူကသားကိုအလွန်တွေ့ကျင်တဲ့ဇောလွန်းဆွတ်တဲ့ဝေဒနာတွေခံစားပြီးတော့သူ့သားကိုတွေ့ရမှာရှာပြီးတော့ပင့်မို့ဆိုပြီးတော့လူတွေစီစဉ်ပြီးလွတ်တယ်
ဒါပေမဲ့ဘယ်သူမှသူ့သားကိုရအောင်ပင့်လာနိုင်တဲ့လူမရှိဘူးရှာတွေ့ခဲ့တဲ့လူလည်းမရှိဘူးသူ့ညာနေတာလည်းဖြစ်ခြင်းဖြစ်မှာပေါ့အဲ့တော့အချိန်ကာလကြာလာတာနဲ့အမြသူ့သားကိုမတွေ့ရတော့သားကိုမတွေ့ရတဲ့ကြောင်းကြမှုဝေဒနာနဲ့နော်ပါတယ်ကြောင်းကြမှုဓမ္မနာတာဝေဒနာနဲ့ခံစားပြီးတော့ပူဆွေးပြီးတော့ တဖြည်းဖြည်းနဲ့ကျမ်းမာရေးရချိုးယွင်းလာလိုက်တာသေကောင်ပေါင်းလဲအထိဖြစ်လာဖြစ်လာတော့သူ့ညီလုတ်တဲ့ပုဂ္ဂိုလ်ကိုပတ်စံလေးတရားအပ်ပြီးတော့အကယ်၍များငါသားပြန်လာခဲ့ရင်ဓမ္မမို့ငါသားကိုရှာတွေ့ခဲ့ရင်ဒီတရားပေးလိုက်ပါကွာလို့ဆိုပြီးတော့ပတ်စံတရားလေးအပ်ပြီးတော့သားမတွေ့ရတဲ့ဝေဒနာနဲ့သေးတယ်ဟုတ်ပြီနော် ဟန်တကကြီးဘာဖြစ်လို့သေးပြီဘာဖြစ်လို့သေးလို့အဲကြောင်းကြမှုကနှိပ်ဆက်လို့သေးရှင်းလားခုလည်းတနေ့တနေ့ခင်ဗျားတို့ခန္ဓာကိုယ်ကြီးကတဖြည်းဖြည်းနဲ့ပြိုလာလာအိုလာလာအယွေရီယာကြည့်သားတချို့ဆိုရင်သူ့အသက်နဲ့သူ့ရဲ့ရုပ်ရည်တောင်မမြအောင်အိုစာနေတဲ့ပုံကိုယ်ရှင်းလား ခုခေခုခေဘို့ဆိုးတယ်ဘာဖြစ်လို့လဲလို့မေးရင်ခမရတို့ရုပ်ကိုအိုသွားစေတာဘယ်သူတို့ခုနကတောင်းတမှုနဲ့ပြောပြောပြောအာမေနအဲသူတော်ကောင်းတို့ကိုအိုစေတဲ့တရားနှစ်ပါးကအာမေနနာစေတဲ့တရားနှစ်ပါးကအာမေနဒါပဲအနာရောဂါတွေဖြစ်စေတယ်ဆိုတာလောဘကြီးရင်သွေးတိုးဖြစ်မယ် ซีโจဖြစ်မယ်ဟုတ်ပြီเนาะဒေါသကြီးတဲ့လူကင်ဆာဖြစ်မယ်မှတ်ထားရှင်းလားအဲ့ဒါဥဒုမင်္ဂလာစကားလို့မထင်နဲ့ရမ်းပြောနေတယ်မထင်နဲ့ World Health Organization WHO ကမ္ဘာကျန်းမာရေးအဖွဲ့ကြီးရဲ့စစ်တမ်းမှာเนาะ 2007 ကထင်တယ်အနောင့်စ်လုပ်လိုက်တယ်ကြေညာလိုက်တယ်ဆရာဝန်ကြီး records through research လုပ်ပြီးတော့ကြီးညာလိုက်တဲ့အခါအခုဗာဂျီးနီးယားဆေးတွေကြောင်းเนาะဗာဂျီးနီးယားဆိုတာဒီခုကွန်ဆာကွန်ဆာတဲ့ထဲမှာပါတဲ့ဆေးတို့ဆေးရွက်ကြီးတို့ဆေးကြောက်တို့ဗာဂျီးနီးယားဆေးတွေတို့ဆေးလေးတောက်တဲ့ဆေးတွေတို့ဒီဆေးတွေကြောင့်ဒီယောဂါတွေဖြစ်တယ်ဆိုတာတကယ်တော့အဲ့ဒီဟာက 10% တောင်မရှိဘူးတဲ့တကယ်အနာယောဂါတွေဖြစ်စေတာကလောဘကြီးတဲ့လူသွေးတို့ယောဂါစီးဂျိုယောဂါအဖြစ် များတယ်ရှင်းလားဒေါသကြီးတဲ့လူကကင်ဆာမြန်မြန်ဖြစ်လွယ်တယ်လူတိုင်းဟာ 30 ကျော် 40 ဆိုရင်ကင်ဆာ genes အားလုံးမှာရှိပြီးသားလူတိုင်းမှာရှိတယ်ကင်ဆာဘုရားအစ်စ်လာတာမဟုတ်ဘူးရှိပြီးသားအဲ့ဒါဒေါသအလိုလိုနေဒေါသဖြစ်ဖြစ်နေဆိုသတိထားနေသေးချင်းစိုးနဲ့သေးတော့ရှင်းလား တချို့ကဒီလူတခါဒီလူသိသဘောကောင်းတဲ့လူခုဘလို့ဖြစ်နေမှမသိဘူးဆိုအဲလာတော့မယ်အဲ့ဒါသူတို့ကိုယ်တိုင်စစ်ဆေးထားတာလူတွေကသူတို့အမြဲတမ်းချက်ကချက်ကလှုပ်ပြီးတော့ကြည့်လိုက်ချင်းအလွန်တော့ကရောက်เสียပူဆွေးเสียဒေါသဖြုံးကနေကြုံလိုက်ရင်အခုကြုံတလအတွင်းကန်စာဖြစ်တယ်ရှင်းလားရှင်းပါပြီအဲ့တော့သူတို့ကောင်းတို့အနာရောဂါတွေဖြစ်စေတာလဲဘာကြောင့်မှမဟုတ်ဘူး ဒီတရားနှစ်ပါးပဲရှင်းလားရှင်းပါပြီနောက်ဆုံးမင်းတို့ကိုသေတဲ့အထိတတ်မှာကျင်းနေကြလားအခုအသက်တွေတိုးလာသလားရှေးလာသလားဘဝအခုရှေးရလူတွေနဲ့ရှေးရှေးရလူတွေနဲ့အခုနောက်လူတွေနဲ့ဘယ်သူကပိုပြီးအသက်တိုးလဲ အခုလူတွေနဲ့နောက်မွေးမဲ့လူတွေဘာလို့ဘိုးဘိုးတို့လာလဲတောင်းတမှုနဲ့ကြောင်းကြမှုများလာလို့မှတ်သားထားရှင်းလားသဘောပေါက်သလားအေးအဲ့ဒါအဲ့ဒါဟိုလွယ်လွယ်ကူကူလေးတစ်ခုပြောမယ်တို့ဘိုးဘွားဘီပင်လက်ထက်က ပွဲတစ်ခါကြည့်ဖို့တနစ်နေမှရွာဖျားပွဲလို့မှပွဲတစ်ခါကြည့်ရတယ်ဟုတ်ပြီနော်
เออตรุว่าป่วยจี้บ่กูตะเน่มาต้องตามหมู่บะนะคาဖြစ်တော့ตะคาပဲဖြစ်တယ်ဟုတ်တယ်เนาะဒီနေ့ဖွားကြီးဖွားကြီးတွေညနေ6နာရီ7နာရီရောက်ပြီဆိုတာเนี่ยတီဗီရှေ့ရောက်ကိုရီးယားကဟုတ်ကဲ့လား เออดิมาไอ้มาရှိတဲ့ทีวีเนี่ยအများကြီးဟိုအကြီးကြီးเนี่ยဒါနားထောင်ကြီးเนี่ยအများကြီးတောင်းတမှုတွေရှိမရှိအခုခေတ်လူငယ်တွေဆိုလဲအမလီပေါ်လိုက်တဲ့ပစ္စည်းတွေအသစ်အသစ်ပေါ်သမျှဟင်တယ်လီဖုန်းကတယ်လီဖုန်းပဲပြောဖို့ပေါ့မဟုတ်ဘူးသူကအိုင်ဖုန်းမှာအိုင်ဖုန်းကနေပြီးအိုင်ဖုန်းကနောက်ပေါ်တဲ့3 3ကနေ3G3G ကနေ3GS ဟောလဲညာရောင်းနေတာဘာမဟုတ်ဘူး၄တောင်လေးလှုပ်လိုက်အဝိုင်းလိုက်လှုပ်လိုက်ဟုတ်လားအရှည်လေးလှုပ်လိုက်အတူလေးလှုပ်လိုက်နဲ့အိုင်ဖုန်း4 4S အခု 5 ဟုတ်လားအဲ့ဒါနဲ့အပြန်ဟိုဘက်ကလည်းလာတဲ့ဆန်ဆောင်က Galaxy Note 10 ဟာရှုပ်ရှက်ကိုခတ်လို့အကုန်လုံးမင်းတို့မလိုချင်ဘူးလားမင်းတို့မလိုချင်တာကတောင်းတမှုเนาะကိုရထားတဲ့ဟာလေးကိုကျေနပ်သလားမကျေနပ်ဘူးဒါရပြီးဟိုကလိုချင်မှပြီဆိုဒါရထားတော့ចောင်းကြမှု အချိန်မြည့်ဒီတောင်းတမှုចောင်းကြမှုနဲ့မင်းတို့အလုပ်ရှုပ်နေတာရှင်းလားရှင်းပါဘူးအခုခရစ်စမတ်မယ်ရီခရစ်စမတ်ကျတော့ခရစ်စမတ်ကျတော့ခရစ်စမတ်ဝတ်စုံလေးဝတ်ချင်တယ်ဟက်ပီနယူးယီးယားကျတော့နယူးယီးယားဝတ်စုံလေးဝတ်အောင်မယ်ရှင်းလားရှင်းပါဘူးဖုန်ပွဲဒီပွဲတွေလည်းပုံမများဘူးလားမများလားတော့မင်းတို့မှာတောင်းတမှုတွေလည်းပို့လာတယ်ရှင်းလားရှင်းပါဘူးအဲ့တော့ဒကာကြီးကပြောတယ်ဒီမှာဘာသူက ပြီးတော့ရောက်ခါစားဒီမှာရောက်လာနှစ်40ကျော်ပြီတဲ့ရောက်ခါစားဒီကျွန်းပေါ်မှာစပိန်မှာရှိတယ်တဲ့ဘာမှမရှိဘူးတဲ့ဆိုတော့အေးစပိန်လေးနဲ့သွားနေတာတောင်းတမှုနဲတယ်ကြောင်းကြမှုနဲတယ်အခုစပိန်လေးကနေဆိုင်ကယ်ဆိုင်ကယ်ကနေကားဖြစ်ခြင်းနဲ့ကားကျတော့ထိုင်းထုတ်တဲ့ကားလားအမေရိကန်ထုတ်တဲ့ကားလားအင်္ဂလန်ထုတ်တဲ့ကားလားကားမျိုးစားတွေလာပြန်ပြီ BMW လေးမှစီးခြင်းတာမာစီဒီလေးမှစီးခြင်းတာဟုတ်ကလားအဲ့ဒီကားလေးတွေစီးပြန်တော့ဒီမှာလမ်းကကျင်းချင်းမောင်းကြတာကခွေးမောင်းကွက်မောင်းမောင်းတာ တကောင်းကစီကမ်းမရှိဘူးကာကြည့်နေတာနင်းအဲ့တော့ဘယ်နာတိုက်မိမှာမှမသိဘူးဆိုတော့ကားပေါ်လိုက်ရင်ငါတို့တောင်နှလုံးရောကဖြစ်ရှင်းလားအဲ့တော့တောင်းတမှုအချိန်ပြည့်ဒါမှမဟုတ်လူတွေကအိုတဲ့အိုလာတဲ့နာတဲ့အခုတော့ယောဂဇန်းတွေအများကြီးပဲရှင်းတယ်နော်အဲ့ဒါဘသူတွေကပေးနေတာလဲလို့မေးရင် ဒီတရားနှလုံးနဲ့ပဲမှတ်မိပြီလားအဲ့တော့အားလုံးဒီယဟန်လေးဟာသူ့ဖေသေးသွားပြီသူမသိဘူးဒါလို့ပဲနှစ်ကလေးနည်းနည်းကြာလာတော့သူလဲဒေသစာကြီးလက်လေရလိုက်သွားရင်းနဲ့ရွာပြန်ရောက်သွားတယ်ရွာပြန်ရောက်သွားတဲ့ခါကျတော့ဦးကြီးလှုပ်တဲ့ပုဂ္ဂိုလ်ကသူ့ဖေရဲ့ညီဦးလေးပေါ့ဦးလေးလှုပ်တဲ့ပုဂ္ဂိုလ်ကယဟန်ကိုတွေ့တာနဲ့အမလေးမြေကြီးပေါ့လူးလိမ်ပြီးငိုသူ့ကိုကြီးသေသွားပါပြ
ပြောပြီးတော့အရှင်ဖျားအတွက်ပတ်စံတရားငွေတရားထားခဲ့ပါတယ်ဖျားအဲ့ဒါအရှင်ဖျားလူရှိရသုံးဖို့ပါတဲ့ဆိုတော့သူကပထမတော့ဖျားရဲ့ဖျားရှင်နဲ့အတူတိုင်းဒေသစာကြီးလက်လဲနေတာတရားတွေလည်းကြားနေရတော့ဩတကာကြီးရဲ့အဲ့ဒီဝုထုတရားလည်းကြုတ်တွေ့ကြတော့ဘာမှမလိုအပ်ပါဘူးဝုထုဆိုတာယဟန်နဲ့ မဆပ်ပါဘူးတကကြီးခတ်တည်တည်ပဲပြောလိုက်ပြောပြီးတော့ကဲဟိုတကကြီးကလည်းကဲပါအရှင်မြတ်နန်းနန်းနေနေနဲ့အိမ်မှာပဲကြိတ်မအောင်အိပ်ပါအောင်ပေါ့ဆိုပြီးတော့နေတဲ့အခါညကြတော့စိတ်ကူးရင်နေတဲ့အင်းငါဟာအခုအိမ်တကာလှည့်ပြီးသပိတ်ပိုက်ဆွမ်းခံစားနေရထမင်းလေးတစ်လုံးအတွက်နဲ့နေတိုင်းခြေသလုံးအိမ်တိုင်းရှောက်ပြီးတော့ရှာစားနေရတာနဲ့စာရင် ဒီတရားလေးနဲ့အရင်ဒီလုတ်ပြီးနေလိုက်ရရင်ငါလူဘဝမှာတက်တောင်တက်တာနေလို့ရတယ်စဉ်းစားတယ်ဟုတ်ပြီနော်အဲ့လိုစဉ်းစားမိတဲ့အချိန်ကစပြီးလူထွက်ချင်ဘာလို့ချင်လူထွက်ချင်တာဖရာကလည်းပါလာတော့ဖရာကလည်းသူမလျှောက်ရဲဘူးဆရာကလည်းသွားပြီးမလျှောက်ရဲဘူး အဲ့တော့သူကဒီတရားကိုလဲလိုချင်တယ်လိုချင်တာဘာလို့တောင်းတတာလိုချင်တယ်ဆိုတာတောင်းတတာဆရာပြောရမှာလဲကြောက်တယ်အဲ့ဒီတရားနှစ်ပါးသူ့နှိပ်စက်လိုက်တာဆွမ်းလည်းမစားနိုင်တော့ဘူး
ส่วนงานอะไรมาช่วยไหนเนาะแต่เป็นเวรเดินเลยเนี่ยโยชงไปเลยตีกันนี่ยกผิดไอ้นั่นเนี่ยพยายามเดินต้องมองเรียนไม่ได้งาเฉียนไปรูปผิดอะไรอาซาเราไม่เพียวบ่เน่าดอกไม่บาดมีอะไรรูปผิดอะไรดูทั่วเฉียนรูปผิดพระเจ้ารูปทั่วเฉียนอะไรพยายามเดียไปตัวเลยดีเดียเนี่ยส่วนเอซีไปดูรูปผิดเนาะ คุกเข่าเราตัวมาตัวเนี่ยบ่คุกเข่าเราติดยาไปรูดองดูเราไม่ถอยเหรอเชื่อนะเอ้ยไอ้ดอกเสียสมมาบลูมาสมมาลูมีอะไรดูรูปย่อพยาสีขอตัวเลยนี่ยังฮะดูสิขอตัวพยาสีขอตัวพี่พยาสีกูรู้มีอะไรเมื่อเช้าเลยเมื่อตอนนั้นเราหนีงูอินเดียสุดาหดละเนี่ย ตัวอะไรมันยาวมามาพยาไม่บาลูเชนารุงสุรบาลูเชนลูทวัชเชนาวาพยาเลยฮะลูทวัชเมื่อสุรเชตาเลยยังเวพาวกาลูกไก่ซาตาผู้เดิมมาพามีอันยินดีสิลูเล่เลยอาชีวะเลยพยาเลยเราสิโดเดี๋ยวพี่รอเขมรอยี่อาตุมาเตกินเดี๋ยวพี่รอตัวประสานเตียท้าตัวเลยพยา สำหรับพยาก็ยุ่งหน่อมูเลยอ๋อเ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 ขาบีเขาบีเขาบีเมื่อไงดีเดียเนี่ยยินดีเล่าไก่สามแม่บ่เจ้ามาพยาไก่จะมีตัวกว่าเจ้าเสียเคลียร์ดีเดียก็เข็ดไปเลยเอ้าวุ้บสันเดียนี่เนี่ยท่าสำหรับยังฮะตัวเก่าละเจ้าเสียเคลียร์ดีเชื่อพยาเดี๋ยวพี่รอเจ้าเสียเคลียร์เดียบีบาบีเชื่อมาบ่งท่าเลยเอ้ยกว่าเลยลาไม่ได้งานเลยลุทวดเจ้า พยาด้วยพี่มาเนาะประตูกูไรด้วยพี่มาหรอพยากูไรด้วยพี่มาลูกทั้งผู้เออโอเคอะคุ้มไหมลูกทั้งแม่สวยนี่จะเอี่ยสิล่ะสุรอะเอี่ยไม่ใช่หูเอี่ยเวียเอาไหมเอี่ยเขาบีเออเอี่ยเวียบุยนี่จะด้วยแม่กระดิ่งโอ้ควบกันทารีมันรู้ละรู้เลยเอี่ยด้วยงาเสียท่าเปล่าตัวโอเคกันงาเสียเนี่ยเอี่ยโอ้ควบยาเลยเนาะ ฮะพยากระงาเสียนู่นเลยเจ้ามาพยากระงาเสียเพลย์เลยพี่เจ้าโกงตัวพี่งาเสียโอ้เนี่ยคนเนี่ยเองเนี่ยสิ่งนั้นเนี่ยไม่มาบีดีบุกว่าลูกไก่ซาตาพูดเพราะว่าด้วยลูกไก่ซาตาพูดอ่ะยาลิฉันลิเลชิโอมาพี่มาเออเลดกว่าเวกว่าย้อนนั่นเสียท่าเปล่าโกงตัวเลยเวบีบาลูดิโร นัวรู้เลยแกนัวจะเสียเวียไม่กว่าทุนดงทุนซันทุนดันเนี่ยแกเอร่าดีด้วยนั่นเสียท่าเปล่ากงรู้กูจะกงตัวบีเออเลยเลยทุนทุนทุนนั่งแกกงตัวบีกว่าเลยเออคุณงานรู้เวียนี่ทำไมล้อเลยสาบุ่มปาดีกว่าเลยเฮ้ล้อเลยสาบุ่มสามเวสี่เวเชฟบุบบุบมีบุบเวแกสปัญญา ตัวอะไรจ้ะตุ๊ดยาเราไม่ละไม่มากูไม่อยู่อะไรบุเชน่ะเออพยายามจะคู่วิจะคู่นอกใครนี่แหละบาลีเวลาองค์กับบลาบาลีอะบลาเจริญเฮพยาพยาพยากูไรเนาะเออตุ๊ดยาเราไม่ละกูเลยไม่รู้ตีนเดียไปสิกูเนี่ยรู้จิตธรรมะยามละบ่มาลูตีนเดียไปเราเนาะอยู่ยังงูยองงามไปไหนมู เช่นเนาะไอ้เราไม่ยากในบุตรเราเช่นพี่อาเร่เช่นพี่อาตัวภาษาชาวบ้านไม่ดีหรอกแก่เพลินรู้เนี่ยไม่หาลูกทวายเช่นพี่ว่ามันอะไรดีดีอันเนี่ยมันอะไรพี่อาเร่เดี๋ยววิโดเสกุยยิ้มมีบาร์เร่พี่อาบาลูมีบาร์เร่เสกุยยิ้มมีบาร์เร่เมื่อเสกุยยิ้มนะประตูใครรู้ ทีเดียวนับอัลลอฮ์เจ้าเสียก้าวเนี่ยเชิดตาเร่เมื่อลูกบุกมาเบียวเนี่ยเร่งาพยาอัลลอฮ์ยิ่งกูได้พิเคราะห์เมื่อเบียวเอาไว้สวิพยาเดียห์ฮอลเข้าไปเนาะจะคู่ต่อไปว่าดงอ่างกว่าเร่งาฮะมันดาจูสุดเร่เสจวุริมินีพิเคราะห์เร่ไปพิเคราะห์มันดาจูลูอามียาเร่ สัจจะวุริเมสัจจะเมสัจจะเมสุรเลจุนตันเนสัจจะเมจงเงินนัทเทวโยตุไปเน
Eh, mana orang ini jual na ni lor, segugur ini tu lor, ini lagi bagus, no. Pukul le tu, eh, barang bo, hala. Oh, baik barang, kau down tu, kau pengan tu, kau semua itu le barang bo, no. Eh, lor, hoba kah, langkah itu jual ni le barang bo, no. Dah, ngaru nyami dah lor segugur ini na. Tapi lor sejamin payah sura. Di kebaji kuga le jual nega, jual tu jual macam si dia. Tapi kalau mah jual tu jual, hobi no. Eh, lor jual ni le jual jual ni bo. นัดทองยอมาเลยเตี้ยทองเราจะเสียแล้วจงเงยว่าเราดูนัดทองไปเนี่ยเด็กก้าวเงยหม้อจีบีกาธาจะบุกยุ่งเลยยิ่งยูสนาต้องอย่าเป็นเลยสิเด็กเจ้าเว้ยมาข้าเราสิเด็กยันนาช่วยมูงวยมูยัวเลยเลยเสียใจไหมเข้าไปเนาะลงมาเช้าเราละสิ่งนี้เราเปลี่ยนตรงไหนแต่เลี้ยงตอนนี้เสียใจไหมสุร ตัวนั้นดูบ้างเสียดาวเลยดาวเข้ากันละใจพี่บ้างเสียดาวเลยดาวเดี๋ยวเราไปนะตัวเออเราไปเนาะลงชั้นอะไรบ่กูจีพี่เราแต่ดังอะไรเสียใจไม่รู้พี่บอกเลยแต่ดังสุดละเดินเชียดนะดูรู้ยังเดินเชียเออลูกพี่มาลูกพี่มาเดินเชียดูกะลูกซีจีนี่ขันซาบีนี่ยังไงอาเมียวเด็ดที่เสียใจไม่ซีจีนี่เนี่ยอะไรอาเมียวเออเรางานนับยี่เต็มเลยสูบีดอสรุปมาเรนนับยี่เต็ม สรุมาเรนนับยี่เด็ดหรอสรุมาเรนนั่นไม่ยี่เลวาสุดาก็เสียใจไม่เห็นอ้อจะเอามาไม่ใช่แล้วเช่นสรุมาเรนนั่นไม่ยี่เลวาข้าใจเอาลาบีเชียนพี่ดีตั้งปีก็ตั้งไปดอมว่าโอชดอมว่าสุสรุมาเรนนับยี่อ่ะเข้าไปเนาะสรุมาเรนนับยี่มาเนี่ยเราเลยดีเสียใจไม่เห็นจีน่าตลาดสุดหรอจีน่าบูต้องทำบูฮะพี่ส่งเนี่ยลูกคุณอารุสิกุยเงี้ยเจ้าไม่รู้เลยเท่าคุ ปัตตันสีเปย์ไหมส่วนยังตัดตันยาเองที่บอกว่าด้วยจีน่าบิดาตัดตันยาเองประมาณวิบยังยังมั้งล่ะประมาณวิบยังเชื่อมั้งลูกที่มาหอเดซ่าไม่บาลูไม่ลูกหลานออกมาเข้ากันล่ะตัวบ่บาดล่ะตัดตันยาเรื่องลูกอ่ะ นัดตั้งยาเจนเนี่ยนัดตั้งยาเรือลูกอ่ะเต้นเต้นตัวไม่รู้เป็นไงไม่ต้องมองว่าไม่รู้ที่มาใช้มาลาบิลูลูเนี่ยประมาณยี่สิบแปดนอกละเปล่าใหญ่เปล่ามาเปล่าไม่เป็นไรวุ้นเนาะท่านไหนอัตเต้เปล่าใหญ่เปล่ามาหรอเฮ้ยตัวเปล่า มันทุบเอาพี่ไม่หาเรื่องมาบ่าวไปดูว่าใครนี่ได้หรอกูเสียใจวันนี้สู้มาเรื่องนับยี่ยาวีเจน่าตั้งละมาเจน่าบูลาดูตายวันนี้ขอเสียใจยังนี่นะเสียใจเด็ดตาวันนี้ตานับยี่โหยเอาดอกตาจามีอ่ะข้าจ้าเลยว่าลูกศิลป์เราเดี๋ยวรู้ไปน้องศิษย์ข้าจ้าเราอาเมียลูกศิลป์เราตาจามีเราตู้อากงไปไหน เออแต่จะไม่ตู้ใจบีจะไหวไปเปล่าไปแต่จะไปใส่หมู่อาลงหัวทั้งเว็บเคยไปเจอแกเสียใจไม่ยิ่งสั่นซ่าเราหมู่บ้านสุดหรอแต่จะซีจริงจะไหวยาหรอตู้โตโรลิปอยู่วะเลยเออแล้วเปล่าพี่เอาไปเอาบ้าบ้าจีตู้ขันซ่าในทะเลหรือสุดหรอแต่จะไม่ต้องเส้นเนี่ยเช่าเสพยาด้วยเลยแต่จะเปล่า แต่จะไม่ได้เสียแต่ใส่ยาแต่ดังอ่ะเนาะแต่จะไม่ได้เสียแต่จะหาทุกแต่ดังได้เนี่ยแต่ดังพี่ตีเลยลู่เรื่องพ่อวูเข้าไปเนาะไม่รู้ว่าเราแต่ดังพี่มาพี่เจนแล้วตีเลยแต่ดังโจเจนเลยโจเลยดังลู่พี่ก็เดี๋ยวลู่นับพี่อ่ะลู่พ่อวูเออแต่จะหาได้ยาวยาแต่ดังหาลู่รู้ยาแต่ต้องกระดิ่งเนี่ยชาวต้านเนี่ยมาแล้วเสียใจวันนี้ไม่อ่านน่ารู้ละลู่ เออลู่ตั้งแต่เปียด้วยแต่จะมิ้นจะเสร็จจะเสียต้องกระดิ่งเนี่ยชาวต้านไอ้ที่ต้องกระดิ่งเนี่ยชาวต้านจ่าเนี่ยมิ้นจะบ้องต้องเสร็จเนี่ยชาวเสร็จที่ที่จะจ่าสิ่งอุดขันร้านนี่ละขันร้านยังเนี่ยต้องจะชาวเสร็จมีเอาดอกที่มันได้ดูนั่นเสียจะวันนี้มีเงาตรียาอะไรเลยฮะแต่เราเก่าเนี่ยสิ่งที่จะงามไม่นี่ละจีเรดอกแต่จะไม่ต้องจะชาวเอาเปียงตัวไปคุณมันนั่นไม่ใช่ยังนี่เนาะเออต้องจะชาวเอาเปียงว่าไป
ငါမေ့နေတာတကယ်ဆိုရင်ဒီတရားတိုင်းပြီအကုန်ငါယူရမှာဟာသဘောပါလားဘုရားသနာလို့သူ့ကိုဘာလို့တာတဝက်ပေးရတာသူလဲဘုန်းရှင်ကရှင်ဘက်ဆိုကဲခံစားဆိုပြီးသူတို့စီးစိန်ကိုတဝက်ပေးလာတာမင်း36ဆက်ဗျာစဉ်းစားကြည့်ဦးဘယ်တရားကမှသူ့ကိုပြန်မပြစ်မှားဘူးသူ့ဟာသူပြောပြောနေကိုလဲကိုဟာကိုပြောပြောနေတိုင်းပြည်တဝက်စီအုပ်ချုပ်နေတာအခုမန္တာတုဂျေနတ်သလားမကျင်းတတ်ဘူးတဲ့မကျင်းတော့သူ့တဝက်ပေးထားတဲ့တရားကိုလက်ရှိ36ရောင်မြောက်တရားကိုဒီတရားငါသတ်ပြီးဒီတိုင်းပြီးသိမ့်တာကောင်းတယ်ဟာလာပြီရှင်းသလားဘာတွေတို့တရားမင်းစည်းစိမ်ရနေတာတော့ကျင်းတတ်သလားကျင်းတတ်တော့တရားကိုကျင်းတတ်သလားမေးတာပါတော်ကြဟိုးကချင်ပြည်နယ်ကကချင်ကြီးတွေမိန်ကွန်းပြောသလိုပထမတရက်ကသူပြောထားခဲ့တဲ့စကားကိုဒုတိယတရက်မှာပြန်ရှင်းတယ်တဲ့ဘယ်လိုရှင်းလို့ဆိုတော့မနေ့ကကျွန်တော်ပြောထားခဲ့တဲ့မဟုတ်ဘူးဆိုတာဟုတ်ပါတယ်မဟုတ်ပါဘူးဟမ်မနေ့ကကျွန်တော်ပြောထားခဲ့တဲ့မဟုတ်ဘူးဆိုတာဘာဖြစ်လဲဟုတ်ပါတယ်မဟုတ်ပါဘူးဆိုတော့ဘာအိုယူယူလို့ယူအမှန်မသိဘူးအခုလည်းနော်ဂျင်းနလားဦးစင်ပြောတာဂျင်းနလားလို့မေးတာအေးစัจ जा မင်းကြီးကတော့ဂျင်းနသလားမဂျင်းနဘူးသဘောပါလားနော်တို့လည်းဟုတ်ပါတယ်ရမဟုတ်ဘူးရလေတော့မှနော်မလဲလို့လည်းမရဘူးဒီလူတွေဒီလူလဲမကိုဖြစ်မှာမဟုတ်ရင်အဲ့တော့မှနော်ကြည့်တယ်နောက်ကနေသာပေးနေတာဒီကဟောတာဟောနေရမြင်နေရတာတရားအကုန်လုံးဟိုးနောက်ထိမြင်တယ်မျက်လုံးလေးပေးပေးတာပေးမေးလေးဆိုပြီးထင်တော့မသိနဲ့ကဲအဲ့တော့ကြည့်เนาะမြန်မြန်သိမ့်မယ်မပူနဲ့အဲ့တော့စัจကျဝရိမင်းကြီးဟာတရားကိုမလုပ်ဖို့ကြံအဲ့ဒီခစ်ကလူတို့ရဲ့သက်တမ်းဟာအသင်ချေးရတန်းနဲ့ဘယ်လောက်တန်းအသင်ချေးရအသင်ချေးဆိုတာတသင်ချေးဆိုတာတင်းနောက်မှာတုံကြအလုံးပေါင်း140ရှိတယ်အဲ့ဒါတသိန်းချိတ်ဟုတ်ပြီနော်အဲ့လိုသင်ချေများစွာအသက်ရှည်တဲ့သက်တမ်းဒါပေမဲ့အဲ့ဒီခစ်ကလူတွေဘယ်ချိန်သေတယ်လဲလို့မေးရင်သူများကိုတတ်ချင်တဲ့စိတ်ပေါ်လာရင်သေတယ်တဲ့ရှင်းလားကျုပ်ကလည်းဒီခစ်ကြီးအဲ့လိုဆိုရင်ကောင်းပါမယ်အရင်ဆုံးသိမှာတော့ကြုတ်ပဲထင်တယ်မဟုတ်တာလုပ်တဲ့လူမှန်သမျှဘာလို့ချင်လဲသွားပြီကိုရင်သိမှာရှင်းလားမင်းတို့အသက်ရှင်စိတ်ဒီမှန်ရှိလားဟမ်မဟုတ်တာလုပ်တဲ့လူတွေကိုအကောင်းဆုံးတော့တတ်ပလိုက်မှအေးမှာနော်သူတို့တရားဆွဲနေကြတယ်သူတို့လောက်တော့ကြကိုလက်လက်တွေ့ဓာတ်ရိုက်ခါရတာသူတို့ရိုက်တော့ဓာတ်ရိုက်ခါရတာသူတို့လက်ကြမှာတရားဆွဲအောင်ဆိုကြားတယ်ဟမ်ဟုတ်ကလားမြန်မြန်ရှင်းတာကောင်းပါလေရှင်းလိုက်ဆိုဘယ်သူအရင်ရှင်းမလဲဒါလည်းမဆိုးပါဘူးဒင်းတို့နဲ့နေရတာနဲ့ဆိုင်သေတာမြတ်သေးတယ်နော်အခုတော့ထားတရားမင်းကြီးအဲ့ဒီခေတ်ကလူတွေရဲ့သက်တမ်းဘယ်လောက်ရှိတယ်အသင်ခြေတန်းပြောအဲ့ဒီခေတ်ကလူတွေပဲအချင်းသေးတို့လူတယောက်ကိုတတ်ချင်တဲ့စိတ်ပေါ်ရင်အေးအဲ့ဒါမှထာပါဏာတိပါဒကံအဲ့ဒီချိန်မှာမရှိဘူးဘသူမှတတ်ချင်းဖြတ်ချင်းမရှိဘူးလူတွေစားတယ်ဆိုတာမြေစီဩဇာကိုစားတယ်အလိုအလျောက်သီးပွင့်နေတာကိုစားတယ်တရသီးတစ်လုံးခူးစားလိုက်ရင်စားပြီးတာနဲ့ချက်ချင်းတလုံးပြန်ထွက်တယ်ရှင်းလားအခုမင်းတို့3သီးစား4သီးစားစိုက်စရာဘုရားဆေးမြေဩဇာဖျန်းစရာမလိုဘူးသူ့ရာသီဥရောလည်းသူကုန်မှန်နေတာပန်းသီးတလုံးခူးစားပန်းသီးတလုံးပြန်ထွက်ရှင်းရလားအားလုံးသဘောပေါက်တယ်နော်အဲ့တော့ဘသူမှလောဘဒေါသဖြစ်စရာအကြောင်းအဲ့ဒီထဲကသူများတတ်ချင်တဲ့စိတ်ကလေးပေါ်ရင်ဘာဖြစ်တော့ဟောကြည့်သူကသူတရားစည်းစိမ်တဝက်ခံစားနေတာအေးစစ်စစ်တရားတွေဘယ်နှစ်ယောက်ပြောင်းသွားပြီ36ယောက်ပြောင်းသွားပြီ
တရားတယောက်တယောက်ရဲ့တသားကလူတို့ရဲ့သုံးကလေးနဲ့6တန်းနှစ်ပေါင်းအလောက်ကြတယ်နှစ်ပေါင်းသုံးကလေးနဲ့6တန်းမှမှတရားတယောက်ပြောင်းတယ်အဲ့ဒီလောက်ပေါင်း30နဲ့6ယောက်ပြောင်းသွားပြီရှင်းတယ်နော်အခု36ယောက်မြောက်တရားကြတော့သူကတပဲလို့ကြံလိုက်တာနဲ့ချက်ချင်းသူ့ဖုံးကန်နေအကုန်ပြုတ်ကြသွားနတ်ပြည်မှာကိုနေလို့မရဘူးဖြတ်စွန်လူပြည်ပြန်ရောက်လာ ရှင်းလားရေတကယ်တော့နတ်ပြည်မှာနေတယ်ဆိုတာသူ့ရဲ့ဘုန်းကံနဲ့နေတာဘာနဲ့နေတာဘုန်းကံနဲ့အဲ့ဒီဘုန်းကံလေးဟာဟိုဘက်တယောက်ကိုတတ်ချင်တဲ့စိတ်ပေါ်လိုက်တာနဲ့ပျောက်သွားပြောက်သွားတော့စัจ जा မင်းတို့သိတဲ့နေရာအဲ့တော့စัจ जा ဝရိမင်းကြီးနိုင်ရွာဆံဖို့အတွက်လူပြည်ပြန်ကြလာတယ်တော်သေးတာပေါ့ဘုန်းရှင်ကန်ရှင်တွေမို့လို့เนาะအခုခေတ်လို့သာဟိုလင်းရင်ပေါ်ကပြစ်ချလိုက်သလိုမြန်သာချလိုက်ရင်အောက်မှာအစတောင်ရှာလို့ရှင်းသလားဘုကဘုန်းကံရရွေရောလာတာဆိုတော့အော်တိုမက်တစ်ပဲအောက်ကမန္လာမင်းတို့ရဲ့အင်ဂျင်ကြောက်ဖြာပေါ်မှာကတင်းပေါ်မှာနိုင်ရွာဆံဖို့ရောက်လာပြီဘာမှပြန်အဖတ်ဆယ်လ
min phit bo tu wa au ma thei do me ai do ma naung da ya pi do tu si sein ni twet pu swei ngo jwe pi do sat ja min ni na ya san do me so lo tu au chou de tai pi ya lu de a khong lo la ja de tu nao la de kha ja ma sat ja min ni ya de ya ho de ए हे တဲ့လောကမှာတတ္တဝါတွေကိုအမှန်တကယ်နှိမ့်ဆက်နေတာကအဲ့ဒီတောင်းတမှုနောက်လည်းမလိုက်ကြနဲ့ကြောင်းကြမှုနောက်လည်းမလိုက်နဲ့ငါ့ဟိုကြီးတဲ့တောင်းတမှုကြောင်းကြမှုနောက်လိုက်တော့တရားစည်းစိမ်တဝက်ရတာမကျေနပ်တဲ့အတွက်အခုတော့ငါဘာလုပ်ရတော့မလဲသိရတော့မယ်နတ်ရွာဆန်ရတော့မယ်အဲ့တော့သိရတော့မယ်ပြောကောင်းတယ်ပိုကောင်းတယ်အဲ့တော့ဒီမင်းကြီးသေတော့မယ်ဟုတ်ပြီနော်အဲ့ဒီမင်းကြီးသေရတာဘယ်သူတတ်တာလဲမေးရင်ကျေနပ်သလားအဲ့ဒါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကချစ်တာတဲ့စัจ ජ မင်းကြီးဖြစ်ထားတဲ့ပုဂ္ဂိုလ်တောင်မှပြည့်စုံသွားပြီလို့မရှိဘူးတဲ့စัจ ජ မင်းစည်းစိမ်ရပြီးတော့တရားမင်းစည်းစိမ်တဝက်ရနေတာတောင်တောင်းတမှုလည်းမကုန်ဘူးနောက်ဆုံးအဲ့ဒီမင်းကြီးဟာဘသူကြောင့်သေရလဲ။သေရတဲ့ချစ်သားဟုတ်ပြီနော်။တကယ်တော့မင်းတို့ငါတို့ရဲ့ခန္ဓာကြီးဟာရုပ်တရားနဲ့ဘယ်မင်းဘယ်စည်းစိမ်နေရရရုပ်ကဘောမြဲသလား။မြဲပါဘူး။နာမ်ကဘောမြဲပါဘူး။ခုငါတို့မင်းတို့အားလုံးမှာရုပ်နာမ်ရှိမရှိ။ရှိငုတ်တုတ်ထိုင်ပြီးတရားနာနေကြတာပါလေ။ရုပ်တရားတွေအခုငုတ်တို့ထိုင်ပြီးတရားနာနေတာပါလေလေဥစဉ်ပြောတာတွေသိသလားသိနေတာကနန္တရားဟုတ်ပြီနော်ထိုင်နေတာကတရားနာနေတာကထိုင်နေတာကတရားနာနေတာကဒီရုပ်ကောမြဲသလားနာမ်ကောအစရောက်ခါစားတက်တက်ကြွကြွလန်းလန်းဆန်းဆန်းပဲနော်အခုမင်းတို့ထိုင်နေတဲ့အချိန်ကိုကအနည်းဆုံး6နာရီလောက်ရှိနေပြီဆိုတော့အားလုံးပြင်းမှန်းနေပြီရုပ်တွေကြည့်တော့ကြည့်လိုက်တရားဟောမှမလန်းတော့မင်းတို့မပြောနဲ့ဒီမှာတရားဟောဖို့စောင့်နေတဲ့လူတော်ကြာတော့ကြာဆောင်ဘယ်လိုဖြစ်ကြလဲမသိဘူးလာလဲမလာဘူးလာလဲမလာဘူးနဲ့ဟုတ်ပြီနော်သဘောပါတယ်နော်အဲ့တော့အားလုံးနော်ရုပ်ကောမြဲသလားမြဲပါဘူးနာမ်ကောမြဲသလားမြဲပါဘူးကြဲဒါဖြင့်အားလုံးဝင်မယ်ကိုယ်ရုပ်ကိုကိုယ်ပိုင်လားကိုနံကမပိုင်ဘူးနော်ကိုရုပ်ကိုအစိုးရလားခုမလန်းတဲ့ရုပ်တွေလန်းလိုက်စမ်းရမလားမရကိုမှမပိုင်မဲ့အစိုးရသလားမရဘူးမျက်နှာသွားသေးလဲတစ်တစ်ပဲရှိမှဒီလူတွေမရတော့ဘူးကျင်းရတယ်နော်သဘောပေါက်သလားအဲ့တော့ကိုရုပ်ကိုလည်းမပိုင်ဘူးကိုစိတ်ကိုလည်းဒီရုပ်နာနှစ်ပါးမြဲတဲ့တရားတွေလားမမြဲတဲ့တရားတွေပိုင်တဲ့တရားတွေလားမပိုင်တဲ့တရားတွေလားကိုနဲ့ရောဆိုင်လားဆိုင်ပါဘူး तू မွေးချိန်တန်ရင်
ေးချင်းတန်ရင်မသေးပါနဲ့လို့တားအိုးချင်းတန်ရင်မအိုးအောင်တားရမလားဒါဖြင့်ဆိုင်လို့လားမဆိုင်လို့လားကိုယ်နဲ့ဆိုင်ရင်ကိုယ်စီမံတယ်လို့လုပ်လို့ရမလားအခုတော့ဆိုင်သလားအဲ့တော့တောင်းတနေတယ်တောင်းတနေတယ်ဆိုတာဘာလို့တောင်းတကြတာလဲเออเนาะป่ายเมเทนลุตองตะเปาะๆป่ายเมโตครูอตีตีเมนูมาอตีตีกูโหลจินานนี่ดิใช่มั้ยใช่ครับครูอุเซนโนก็มาเดี๋ยวสู้ไปมาอารมณ์โลยาสันนะปี้วะจาบาซีสู้ไปบาเปาะมุปี้เด้แต่แต่จั่วๆเปลี่ยนเปาะมาปี้เด้สู้เนี่ยปี้ไปอ่ะบ่าวสู้อกงโลนี่ล่ะโหရှင်းล่ะဒီထဲမှာအားလုံးပြည့်စုံတယ်တပည့်တော်တော့ဘာမှမလိုဘူးဆိုတဲ့လူလက်ညှိုးထောင်လုံးလုံးစေကိုအိတ်ချင်လာပြီသဘောပါသလားပြန်ချင်လာပြီနော်တရားကလည်းနာကျင်သေးတယ်ဒါတောင်းတမှုနော်ဘုန်းကြီးကတော့ကြာမြန်မြန်ဖြတ်ပြလိုက်ဒုက္ခသူကမြန်မြန်မဖြတ်ပြန်တော့လဲငါတို့ပြန်မှာအဝေးကြီးသဘောပါသလားတောင်းတမှုလည်းရှိတယ်ဂျင်းနဲ့သလားအဲ့တော့တောင်းတနေတယ်တောင်းတနေတယ်ဆိုတာဘာလို့ငါတို့လိုချင်နေတာလဲလို့မေးရင်ပိုင်မယ်ထင်လို့ဒါတွေကိုပိုင်လိုက်မယ်ထင်လို့ကိုမပိုင်ဘူးဆိုရင်တောင်းတမလားကဲမင်းတို့မပိုင်တဲ့ပစ္စည်းတွေကိုမင်းတို့အိမ်မှာဧည့်သည်တယောက်ကသူ့ဟာသူဈေးဝယ် shopping ထွက်လာပြီးတော့ဒါတွေခဏထားအောင်မယ်ဆိုပုံထားရင်မင်းတို့ကြည်နတ်မလားရှုပ်ချက်ကိုခတ်နေပြန်လည်းမပြန်နိုင်ဘူးအဲ့ဒါကိုဟာမဟုတ်လို့ကဲအဲ့ဒါတွေအကုန်လုံးမင်းတို့ယူလိုက်တော့ဆိုရင်အိမ်မှာထားစရာနေရာရှိမလားမရှိဘူးလားเออเอ๊ะหาจะไม่ชื่อตัวโหอ่ะจะชื่อได้ตบบาล่ะชินะเนาะชินะอารมณ์จิโยจินะกะล่ะชินะตะเงินเดียวกะก้าละเวรก้าเวรลาพี่တော့เมนูไอ้มาท้ามั้ยซะรออ๋าดีมาแล้วไม่ชื่อกูโหบากินท้าดิตาเวท้าดิก้าอะลุชุบเลยถูกกะล่ะบิยอไอ้กาเม้งอยู่รอซื้อเนี่ยชื่อมะล่ะไม่ชื่อล่ะชินะเออကိုရမယ်ထင်ရင်တော့တောင်းတမလားမတောင်းတဘူးလားအဲ့တော့ပိုင်မယ်ထင်လို့ဘာလို့ကြောင်းကြတယ်အဲပိုင်မယ်ဆိုတာဝရစီဒီဟာကိုငါရလိမ့်မယ်လို့ထင်လို့တောင်းတတာဆိုင်တယ်ထင်လို့ဆိုတာဆိုင်တယ်ဒီပစ္စည်းကငါပစ္စည်းဆိုမှကြောင်းကြမှာဟုတ်ပြီလားငါပစ္စည်းမဟုတ်ရင်ခုလမ်းမှာသွားနေတဲ့ကားတွေတစည်းမှာကိုမပိုင်တော့ဘယ်စီးဘာဖြစ်ဖြစ်ကိုနဲ့ကိုကားလေးများလမ်းမှာရထားရင်ဂျင်းဆိုဘူမလားမဘူးလားဟဲ့ဘယ်သူကားတော့ဘယ်သူကားတော့ကြည့်သားမအောင်လမ်းပေါ်မှာငါကားလားရှင်းလားဘယ်သူဆိုင်ကယ်လဲဘယ်သူဆိုင်ကယ်လဲကြည့်သားမအောင်ကိုဆိုင်ကယ်ရှိရင်ဘူမလားမဘူးလားဆိုင်ကယ်တစ်စင်းလဲတန်ကြရင်ဆိုင်ကယ်ပါလာတဲ့လူကဘူမကိုနဲ့ဆိုင်တယ်ထင်လို့ကြောင်းကြတာဒါမှမဟုတ်မှတ်ထားဘာလို့တောင်းတတာလဲတောင်းတတာကပိုင်မယ်ထင်လို့ဒေချာမဒေချာမဘလို့ပိုင်မယ်ထင်လို့တောင်းတတယ်ဆိုင်တယ်ထင်လို့ကြောင်းကြပြန်ပြောအဲ့တော့ကိုယ်ခန္ဓာကိုယ်ကြည့်သားမှာကိုယ်ရုပ်ကိုပိုင်သလားကိုယ်ရုပ်နဲ့ကိုယ်ကိုဆိုင်သလားကြည့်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 ခင်ဗျားတို့ယုတ်ကိုပေးထားတာကံစိတ်ဥရုအဟာရအကြောင်းတရားဘယ်နှပါသိပါဘူးခုကံစီမံတဲ့အတိုင်းပဲယုတ်တွေရတာမလားအဲ့ဒီယုတ်ကိုကိုဖြစ်ချင်းသလိုဖြစ်လို့ရမလားဒါဖြင့်ကိုနဲ့ဟောဆိုင်လားအသက်ရှည်ခြင်းလို့လဲရှည်ခြင်းမှရှည်မှသေခြင်းလို့လဲသေခြင်းမှသေမှဒါကြောင့်ကိုလည်းမပိုင်ကိုလည်းမဆိုင်ကံဖြတ်ရင်ကံဖြတ်တဲ့ချိန်သေးရမှာအဲ့ဒီချိန်မသေးခြင်းသေးဘူးပြောလို့ကျင်းတတ်သလားဒါဖြင့်ငါတို့တောင်းတနေတာပိုင်မယ်ထင်လို့ဆိုင်တယ်ထင်လို့တကယ်တော့ကိုယ်ခန္ဓာကိုယ်တော်ကိုယ်ပိုင်သလားကိုယ်ခန္ဓာကိုယ်တော်ကိုယ်နဲ့ဆိုင်သလားရှင်းတယ်နော်ကဲသေရင်မင်းတို့ဒီခန္ဓာကြီးယူသွားမလားဟုတ်ပါဘူးဟောမှကျန်တဲ့လူကအာသမချာမှာလောက်ကိုရှုပ်လို့ဟင်ကျင်းရသလားကျင်းပါဘူးဒါဖြင့်ပိုင်လဲမပိုင်ဘူးဒီခန္ဓာကြီးမှမပိုင်ရင်နောက်ထပ်ရစရာရောရှိသေးလားရှိပါဘူးပူပင်စရာရော
တချို့ကမလီကြောင်းကောင်းသွားတော့တတိထားနေသွားတော့မဟိုးဘူးနေတာသူသိမှသူမမြင်ရှင်းလားသားဘူးသမီးဘူးဆွေဘူးမျိုးဘူးမဘူးလားမလီတချို့ကတရားအထုတ်ရှင်တာသားလေးမကြည့်သေးလို့တဲ့သားကြည့်အောင်သူ့အသက်ကဘယ်သူအာမခံတာလဲခံသလားဒါဖြင့်ပိုင်လဲမပိုင်ဘူးမပိုင်မှမဆိုင်မှသိရင်တောင်းတစရာလည်းမလိုဘူးကျေနပ်သလားဘာနဲ့မြင်အောင်ကြည့်ဉာဏ်နဲ့မြင်အောင်ကြည့်ဘာနဲ့မြင်အောင်ကြည့်ဉာဏ်နဲ့မြင်အောင်ကြည့်ဆိုတာသတိထားဝိရိယဆိုင်ပညာနဲ့ကြည့်အဲ့ဒါအလုံးလို့အောင်မှတ်ထားသတိထားဝိရိယဆိုင်ဆိုတာတမဝါယမတမသတိတမသမာဓိအဲ့ဒါသတိထားဝိရိယဆိုင်ပညာနဲ့ကြည့်ဆိုတာတမဒိဋ္ဌိတမသင်္ကပ္ပအဲ့ဒီမဲ့ခင်၅ပါးကအလုံးလုံးမှာအလုံးလုံးမှာနောက်ကတမဝါစာတမကမ္မန္တတမအာဇီဝဆိုတဲ့သီလကပြည့်လာမှာအဲ့ဒါကြောင့်အစီအစဉ်ကမဲ့ခင်၈ပါးသူ့တိုင်းစီကြတာတမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာဝါယမတမာသတိတမာသမာဓိအဲ့ဒါပြီးတော့မှတမာဝါစာတမာကမ္မန္တတမာအာဇီဝဆိုနောက်ကပြည့်စုံလာမှာသူ့အကြောင်းနဲ့သူပြည့်စုံပြီးသားဟုတ်ပြီနော်အဲ့တော့သတိထားဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူကြည့်မလဲကိုကိုကိုကြည့်တော့ကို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 ပိုင်တာပါရှိလဲကြည့်ကိုမျက်လုံးလေးကိုပိုင်လားကိုနာနှာခေါင်းကဲဆံပြားကနေခြေပြားအထိကိုပိုင်တာရှိလားကိုနဲ့ဆိုင်တာရောပိုင်တာလည်းမရှိကိုကိုကိုမှမပိုင်ရင်နောက်ထပ်ပိုင်เสียရလဲကိုကိုကိုမှပူပင်လို့မရရင်တခြားကပူလို့လဲကျေနပ်သလားမင်းတို့ရုပ်ကအိုမှလားမအိုဘူးလားအဲ့တော့ဒီရုပ်ကြီးမအိုအောင်ဆိုပြီးတော့အခုခရေကရင်ကြောင်းကြောင်းကြကြနဲ့မအိုစည်းတွေတောက်တာရမလားမရပါဘူးလင်းစည်းလင်းစည်းဝယ်တော့မအိုဘူးလို့ပြောတယ်နော်လင်းစည်းကြော်ညာတော့အရန်ကောင်းတယ်မိုးချိုးပြစ်တာနဲ့မြေမြူတာလွှဲရင်သူအကုန်နိုင်တယ်တဲ့ဒါပေမဲ့လင်းစည်းမသားတွေတပုံကြီးပဲရှင်းသလားမအိုအောင်လုပ်လို့ရလားမနာအောင်မသိအောင်ဒါဖြင့်ပိုင်တာလည်းမရှိအဲ့မပိုင်မှမဆိုင်မှသိရင်တောင်းတစရာလည်းမလိုတောင်းတခြင်းကြောင်းကြခြင်းကင်းပြီဆိုရင်ဒီဘက်ကဆင်းရဲတွေလာစရာလိုသေးလားဆင်းရဲဒုက္ခငြိမ့်တဲ့နေရာနိဗ္ဗာန်ဆင်းရဲငြိမ့်တဲ့နေရာကျေနပ်သလားအဲ့ဒါဘုရားရှင်ကိုရောင်မြတ်ကြီးကဒီတရားလေးဟောလိုက်ရောဒီယဟန်လေးလူထွက်ခြင်းစိတ်တောတာပန်တည်သွားတယ်ပါတီသွားတယ်အဲ့တော့တောင်းတခြင်းနဲ့ကြောင်းကြခြင်းဟာတကယ်တော့သူတော်ကောင်းတို့အတွက်ကောင်းကျိုးပေးနေတယ်လားဆိုးကျိုးပေးနေတာတကယ်တော့တောင်းတစရာလည်းမရှိဘာဖြစ်လို့ဆိုပိုင်တာလည်းမရှိဘာလို့တောင်းတနေတာလဲပိုင်မယ်ထင်လို့ဒါလေးမှတ်သွားဘာလို့တောင်းတနေတာလဲဘာလို့ကြောင်းကြနေတာလဲတကယ်လားကြည့်တော့ပိုင်တာလည်းမရှိပိုင်တာဆိုင်တာမရှိရင်တောင်းတစရာလည်းမလို့ကျေနပ်သလားကဲတရားရှိဘယ်လိုနေမလဲတောင်းတခြင်းကြောင်းကြခြင်းကင်းအောင်နေမယ်ကင်းအောင်ဆိုတော့မတောင်းတတော့ဘူးกว่าလို့နေလို့မရတော့ဘုသူခန္ဓာဘုသူကြည့်မယ်ကိုယ်ခန္ဓာကိုကြည့်တော့မပိုင်မှန်းသိအောင်ကြည့်မယ်မဆိုင်မှန်းသိအောင်ကြည့်မယ်ကဲဒါအာလုံးတရားအနည်းချုပ်ပါပဲတရားရှိဘာလို့နေကြမလဲဆိုရင်မပိုင်မှန်းသိအောင်လုပ်မယ်ရှင်းသလားအဲ့ဒါအလုပ်ပဲသီလသမာဓိပညာနဲ့ကြည့်လိုက်တော့ပိုင်လဲမပိုင်ရှိတာခန္ဓာဘယ်နှပါအေးအချင်းချင်းလိုက်ရုပ်တရားနဲ့ကိုယုံနံကိုပိုင်သလားကိုနဲ့ရောဆိုင်သလားအာလုံးအိုချင်းတန်းရင်နာချင်းတန်းရင်သိချင်းတန်းရင်ဘူးဘူးမဘူးဘူးကြောင်းကြကြမကြောင်းကြကြအိုမာနာမာသိမာရှင်းတယ်နော်အဲ့တော့မပိုင်မှန်းသိအောင်လုပ်မယ်မဆိုင်မှန်းသိအောင်လုပ်မပိုင်မှန်းမဆိုင်မှန်းသိတဲ့နေ့တောင်းတမှုကြောင်းကြမှုကင်းတဲ့နေ့တောင်းတမှုကြောင်းကြမှုကင်းမှငါတို့ဆင်းရဲမှလားချမ်းသာမှလားအားလုံးချမ်းသာခြင်းသလားချမ်းသာခြင်းဘာမရှိမှတောင်းတမှုကြောင်းကြမှုမရှိအောင်ဘယ်လိုလုပ်မလဲညာနဲ့မပိုင်မှန်းမဆိုင်မှန်းသိအောင်လုပ်ရောဘုသူကိုဘုသူကြည့်မှာလားကိုကိုကိုသူများလိုက်ဝေပါနေမှာလားကိုကိုကိုဝေပါမှာလားကိုကိုကို
လောကမှာမြဲတာပါရှိတယ်ဒါဖြင့်ကိုပိုင်တာပါရှိတယ်ကိုနဲ့ဆိုင်တာရောငါကငါဟာလို့ပြောလို့ရသလားအားလုံးဟာဖြစ်ပြီးရင်ကဲဖြစ်ပြီးပြတ်တာပါသစ္စာသိတဲ့ဉာဏ်ကသိတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်ဟေးကဲလို့သစ္စာ၄ချက်တစ်ပြိုင်တည်းကိုက်မှသာလျင်တန္တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ်ဆာသောသတိမလျှော့သောဇွဲလုံးလားလက်ကင်ထားပြီးတော့ဒီနေ့ဒီချိန်ဒီကာလကစပြီးတော့လောကမှာပိုင်တာလည်းမရှိဆိုင်တာလည်းမရှိဆိုတာသိအောင်မြင်အောင်ကြိုးစားအားထုတ်ရင်းနဲ့တောင်းတခြင်းကြောင်းကြခြင်းကုံရာနိဗ္ဗာန်ကိုမရောက်အရောက်အားထုတ်ကြပါစို့လို့တိုက်တွန်းရင်းနဲ့နားကြစို့